မင်္ဂလာပါခင်ဗျာ။တရင်းနဲ့မီဒီယာကွန်ရက် Network Media Group ရဲ့ Podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းရင်းသားဒေသတွေကဖြစ်ပျက်တွေနဲ့ဆက်ဆက်တဲ့တဲ့တင်တွေကိုစုစည်းတင်ဆက်ပေးနေတာဖြစ်ပါရစေ။ NMG ရဲ့ Podcast ထုတ်လွှင့်ချက်တွေကိုတိုင်းရိုက်နားဆင်နိုင်သလို Download လုပ်ထားပြီးအစဉ်ပြေတဲ့အချိန်မှာနားထောင်ရင်လည်းရပါရစေ။ကျွန်တော်ကပီတာပါ။ဒီကနေ့တင်ဆက်ပေးမယ့်တဲ့တင်တွေကတော့အခြေလွတ်လပ်ရေးအဖွဲ့KIO KIA ဌာနချုပ်လိုင်စာမြို့ထဲကိုစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြားရောက်ပောက်ကွဲခဲ့တဲ့အတွက်အရတားပြည်သူ၃ဦးထိမှန်သေဆုံးခဲ့ပါဗျ။ဒရုန်းနဲ့စစ်ဘုတ်စုံဝယ်ယူဖို့အတွက်ပအိုးပြည်သူစစ်ဖွဲ့ကပြည်သူတွေစီကနေစစ်ကြေးအတ္တမကောက်ခံနေတယ်လို့နှိစက်သူတွေကပြောပါရယ်။ရှမ်းပြည်နယ်မြို့တော်တောင်ကြီးမှာစစ်မှုထမ်းဥတွေထုတ်ပြန်ပြီးနောက်ပိုင်းညပိုင်းဖွင့်လှစ်ကြတဲ့ညစည်းဆိုင်တွေရက်တီရခက်ခဲလာတယ်လို့ဒေသခံတွေကပြောပါရယ်။ရင်ပိပုတ်ချက်ထဲမှာတော့မြို့သားညီညွတ်ရေးနဲ့တိုင်းရင်းသားစည်းလုံးညီညွတ်ရေးဟာစကလုံးအနေနဲ့ရှိနေမှာမဟုတ်ပဲလက်တွေ့ပြသဖို့လိုအပ်တယ်လို့မြို့သားညီညွတ်ရေးအစိုးရ NUG ရဲ့တမဒကပြောဆိုလိုက်တဲ့အကြောင်းကိုကြားကြရမှာပါ။အခုတော့တင်းတွေကိုကျွန်တော်နဲ့အတူအာမီကတင်ဆက်ထားပါရယ်။ကချင်လွတ်လပ်ရေးအဖွဲ့ KIO KIA ဌာနချုပ်လိုင်စာမြို့ရဲကိုစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့တဲ့အတွက်အရသာပြည်သူ၃ယောက်ထိမှန်သေဆုံးခဲ့တယ်လို့လိုင်စာဒေသခံတွေကပြောပါရယ်လိုင်စာအနီးဝန်းကျင်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကနေဒီနေ့မတ်လ9ရက်နေ့မှာလိုင်စာမြို့ရဲကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာဖြစ်ပါရယ်လက်နက်ကြီးကြီးတစ်လုံးကလိုင်စာမြို့ဝေးကြိုင်စစ်ပေးရှောင်စခန်းထဲကိုကြားရောက်ပောက်ကွဲခဲ့ပြီးတာမီ၂ယောက်ထိမှန်သေဆုံးခဲ့တယ်လို့ဒေသခံတွေကပြောပါရယ်ဒါအပြင်ဝေးကြိုင်စစ်ပေးရှောင်စခန်းကနေမုန်းလိုက်ခဲ့ဘက်ကိုသွားတဲ့လမ်းမှာလည်းဆိုင်ကယ်စီးပြီးသွားနေတဲ့အမျိုးသားတစ်ယောက်ဟာလက်နက်ကြီးကြီးထိမှန်ပြီးတော့သေဆုံးသွားတယ်လို့ဒေသခံတွေကဆိုပါတယ်။သေဆုံးသွားတဲ့သူတွေထဲမှာအသက်9နှစ်အရွယ်ကလေးငယ်အမျိုးသားတစ်ယောက်ပါဝင်ပြီးဒေါ်လဖိုက်ကြအောင်နဲ့ဦးအေးလိုက်ဆိုသူတို့ဖြစ်တယ်လို့ပြောကြပါတယ်။လိုင်စာမြို့အနီးဝန်းကျင်နဲ့မြစ်ကျနပုံမော်လမ်းပေါ်မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတွေကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကဒီကနေ့မနက်ကစလုံးဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့လိုမျိုးတိုက်ခိုက်နေတဲ့စစ်ကောင်စီတပ်ကလိုင်စာမြို့ကိုလက်နက်ကြီးနဲ့ပြန်လည်ပစ်ခတ်ရာကနေဒေသခံတွေစစ်ပေးရှောင်တွေထိမှန်သေဆုံးသွားတာဖြစ်တယ်လို့လိုင်စာမြို့ကတွေကပြောကြပါတယ်။ဒရုန်းနဲ့စစ်ဝတ်စုံဝယ်ယူဖို့အတွက်ပအိုးပြည်သူ့ဆက်အဖွဲ့ကပြည်သူတွေစီကနေစက်ကြီးအတ္တမကောက်ခံနေတယ်လို့နိစက်သူတွေကပြောပါရယ်။ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့နယ်ကြောက်တလုံးကြီးမြို့နယ်ခွဲနှောင်ကားကြီးရွာအုပ်စုမှာပအိုးပြည်သူ့ဆက် PNA ကဒရုန်းနဲ့စစ်ဝတ်စုံဝယ်ယူမယ်လို့ပြောပြီးအတ္တမစက်ကြီးကောက်ခံခဲ့တယ်လို့ပအိုးနိုင်ငံရေးတက်ကြွလှုပ်ရှားသူတွေကပြောပါရယ်။နောက်ကကြေးရွာအုပ်စုကကြေးရွာဆယ်ရွာခန့်ကိုမတ်လတရနေ့နဲ့နရက်နေ့မှာပြုတ်လုခဲ့တဲ့ကြေးရွာအစည်းအဝေးမှာတအိမ်ကိုငွေကျ9000လုံးနဲ့ကောက်ခံဖို့ PNE ကဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ကြေးရွာအစည်းအဝေးမှာ PNE ကငွေကြေးမထက်နိုင်တဲ့နေအိမ်တွေကိုတတ်တတ်တစ်ခေါ်ယူတာနေအိမ်တွေကိုမိရှုပ်ဖြက်စီးမယ်ဆိုပြီးချိန်ချောက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လက်တလုံးမှာငွေကြေးမပြည့်လည်တဲ့နောက်ကဒေသခံအများစုဟာဆက်ကြေးထည့်ဝင်နိုင်ဖို့ချင်းကားနေရပြီးတချို့ကတော့မပြေးနိုင်သေးတာကြောင့်ကြောက်လန့်ပြီးထပြေးတိမ်းရှောင်သွားကြပြီလို့နိစက်သူတွေကပြောရတယ်။နောက်ကကြေးရွာအုပ်စုမှာဇန်နဝါရီလနောက်ဆုံးအပတ်လောက်ကလည်းတအိမ်ကို9000ကျပ်နှုန်းနဲ့ PNE ကရိတ်ခါကြီးကောက်ယူခဲ့ပြီးအခုကောက်ခံတာဟာဒုတိယအကြိမ်ဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်။ဒါအပြင် PNE ကဟိုပုံမြုပ်နယ်ရှိကြေးရွာတွေမှာလည်းစစ်အုံစရိတ်ဖြစ်တဲ့အိမ်ကိုငွေကျပ်9000နှုန်းနဲ့နှစ်ကြိမ်ကောက်ခံခဲ့ပြီးတတားတက်လေအတမအဆူဆောင်ခဲ့သေးတယ်လို့ဒေသခံတွေကပြောရတယ်။ရှမ်းပြည်နယ်ရဲ့မြို့တော်တောင်ကြီးမှာတော့စစ်မှုထမ်းဥပဒေထုတ်ပြန်ပြီးတဲ့နောက်ပိုင်းညပိုင်းဖွင့်လှစ်ကြတဲ့ညစည်းဆိုင်တွေရက်တိရခက်ခဲလာတယ်လို့ဒေသခံတွေကပြောပါရယ်။အရင်ကည9နာရီအထိဖွင့်လှစ်ခဲ့ကြတဲ့ဈေးဆိုင်တွေမှာဝယ်ယူစားသုံးတဲ့သူရောနေလာတာကြောင့်ည9နာရီလောက်ကစပြီးတော့ဆိုင်တွေပိတ်နေရပြီးဆိုင်တချို့လည်းအရှုံးပေါ်လာတဲ့အတွက်လုံးဝကိုပိတ်သိမ်းလိုက်ရပြီလို့ဆိုင်ရှင်တချို့ကပြောကြပါရယ်။တောင်ကြီးမြို့မြို့မစီအနီးညစည်းတန်းနဲ့ဘလုံးကွင်းအနီးကညစည်းတန်းတွေမှာလည်းအရင်ကပြည်တွင်းခရီးသွားအများအပြားလာရောက်ကြတယ်လို့ဆိုပါတယ်။ဒါပေမဲ့လက်တလုံးမှာတော့ညစည်းကိုလာကြတဲ့မြို့ကန်တွေတောင်မှနေသွားတယ်လို့ဈေးသည်တွေကပြောပါရယ်။ပိတ်သိမ်းလိုက်ရတဲ့ဆိုင်အများစုဟာလူငယ်တွေဖွင့်လှစ်ရောင်းချတဲ့ဆိုင်တွေဖြစ်ပြီးလက်ရှိမှာတော့လူငယ်တွေကထိုင်းနိုင်ငံနဲ့လွတ်မြောက်နေမြေတွေကိုတင်းချောင်သွားကြပြီလို့မြို့ကန်တချို့ကပြောပါရယ်။တောင်ကြီးမြို့မှာညဘက်ဖွင့်လှစ်ရောင်းချနေကြတဲ့ဈေးဆိုင်ပေါင်း90နီးပါးလောက်ပိတ်သိမ်းလိုက်ရပြီဖြစ်ပြီးတချို့ကတော့ရန်ကုန်နဲ့မန္တလေးမြို့ကြီးတွေကိုပြောင်းရွှေ့သွားကြတယ်လို့နိစက်သူတွေကပြောပါရယ်။စစ်ကောင်စီကဖေဖော်ဝါရီ17ရက်နေ့ကစစ်မှုထမ်းဥပဒေကိုပြဋ္ဌာန်းပြီးတဲ့နောက်ပိုင်းကစလို့တောင်ကြီးမြို့ကလူငယ်တွေဟာစိုးရိမ်ပူပန်နေကြတယ်လို့ညဘက်မှာလည်းအပြင်ထွက်တဲ့လူဦးရေကအရင်ကထက်3ပုံ2ပုံလောက်အထိရော့နေသွားပြီလို့မြို့နေပြည်သူတွေကပြောကြပါရယ်ရှင်။ခ
ခုတော့တင်ပြပို့ချက်ကိုကြားကြရမှာပါမြို့သားညီညွတ်ရေးနဲ့တိုင်းရင်းသားစည်းလုံးညီညွတ်ရေးဟာစကလုံးအနေနဲ့ရှိရမှာမဟုတ်ပဲလက်တွေ့ပြသဖို့လိုအပ်တယ်လို့မြို့သားညီညွတ်ရေးအစိုးရ NUG ယာယီတမဒကပြောပါရတယ်။ဒီအကြောင်းတင်အပြည့်စုံကိုတော့စောပွေးကတင်ဆက်ထားပါရ။အင်္ဂါနေ့ကပြုလုပ်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကိုမြင့်ဆောင်2024အစိုးရအဖွဲ့အစည်းအဝေးမှာယာယီသမ္မတဒူဝါလရှိလာကထက်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ဟာတိုင်းဒါလူမျိုးရေးတိုက်ပွဲတွေရဲ့စစ်ရေးအောင်မြင်ပွဲရလဒ်တွေကိုစစ်မှန်တော်ကိုပဲပြတ်ထန်ခွင့်အတွက်ဝိုင်ဝန်အားထုတ်ကျေးဇူးပြုကြဖို့ဖြစ်ပါတယ်။အမျိုးသားညီညွတ်ရေးနဲ့တိုင်းဒါစစ်လုံးညီညွတ်ရေးဆိုတာတွေဟာစကလုံးအနေနဲ့ရှိရမှာမဟုတ်ပါဘူး။လက်တွေ့အဖြစ်ကာယကမြောက်ပြသနိုင်ဖို့အထူးပင်လိုအပ်ပါလေ။ဒါကြောင့်ပြည်ထောင်စုတိဆောက်ရေးအတွက်တိုင်းသားအလုံးဒန်းလူညီစွာကိုပိုင်ပြတ်ထန်ခွင့်အပြည့်အဝရရှိရေးကိုဝိုင်းဝန်းစူးစမ်းကြရမှာဖြစ်တယ်လို့ NUG ယာယီသမ္မတကဆိုပါတယ်။ဒါအပြင်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ຫນွေဦးတော်လန်ရေးထဲကတိုင်းသားလူမျိုးရေးတိုက်ပွဲတွေရဲ့အောင်ပွဲကိုလိုက်လိုက်လဲလဲကြိုးဆိုထောက်ခံတယ်လို့ဆက်ပြီးတော့တိုင်းသားလူမျိုးရေးတိုက်ပွဲတွေအရှိန်ဟုန်မြင့်မြင့်တက်လန်းနိုင်ရေးအတွက်အလုံးဝန်းဝန်းအားပေးကူညီဖို့လည်းအလေးနဲ့တိုက်တွန်းတယ်လို့ဒူဝါလရှိလာကပြောပါတယ်။တစ်ဖက်မှာတော့လက်ရှိဖြစ်ပေါ်နေတဲ့တိုင်းသားလူမျိုးရေးတိုက်ပွဲတွေနဲ့ຫນွေဦးတော်လန်ရေးဟာထပ်တူထမ်းများဖြစ်တဲ့ဆိုတာကိုသတိပြုဖို့လိုတယ်လို့လည်း NUG ရဲ့သမ္မတကဆိုပါတယ်။နွေဦးတော်လည်းရဲ့အန်ဒီမာယီမန်ချာဟာဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်တည်ဆောက်ရေးဖြစ်ပါတယ်ဖက်ဒရယ်ဒီမိုကရေစီအတွက်အဓိကအရေးကြီးဆုံးဟာလွတ်လပ်ခွင့်နဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေပဲဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရခိုင်ပြည်နယ်တွင်မှာခုခံတော်လှန်စစ်လှိုင်းလုံးနဲ့အတူတိုင်းဒါလူမျိုးရေးကိုအချိန်တိုအတွက်အဆင်ပေါင်းများစွာတက်လက်နိုင်တဲ့အတွက်နိုင်ငံရေးအရာကြီးမားသောအံပွဲဖြစ်တယ်လို့ပြောလို့ရပါတယ်အမျိုးသားညီညွတ်ရေးတိုင်းသားစီလုံးညီညွတ်ရေးဒန်းနူရင်းနဲ့ကိုပိုင်ပြတ်ထန်းခွင့်အပြည့်အဝရှိတဲ့ပြည်ထောင်စုတည်ကိုတည်ဆောက်ဖို့အလုံးဝိုင်းဝန်းစ조사ရမှာဖြစ်တယ်လို့ဆိုပါတယ်အဲ့ဒါလို့လှုပ်ဆောင်ရမှာလဲအခြေအနေရအချိုးမညီစွာဖြစ်တည်တဲ့နိုင်ငံရေးအခြေအနေတွေရှိလာခဲ့ရင်ကွာဟားချက်မကြီးမအောင်ဘလို့ပုံစံနဲ့လှုပ်ဆောင်ရမလဲဆိုတာကိုအမြဲအာရုံစိုက်နေရမှာဖြစ်တယ်လို့ NUG ရဲ့သမ္မတဒူဝါလရှိလာကပြောပါတယ်ဒီနေ့တဲ့အစီအစဉ်ကိုဒီမှာပဲရနာမှာဖြစ်ပါတယ်။တိုင်းရင်းသားဒေသတွေထဲကအဖြစ်ပြက်တွေနဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနဲ့မီဒီယာကွန်ရက်ဝိုင်းတော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တည်င်းနဲ့မီဒီယာကွန်ရက်တည်င်းဌာနရဲ့ပေါ့ကတ်ထုတ်လွှင့်ချက်တွေကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေ။